ခေဤအဖို့တအတွေယေရှုခရစ်တိုင်ရှိသောရွေးကောက်ခြင်းအဖြစ်ယေရှုတော်အဖြစ်လွတ်လွတ်လပ်လပ်ဖြောင့်မတ်ရာသို့ဖြောင့်မတ်ရာသို့ရောက်ခြင်းဟုလူကားဘုရားသခင်သည်မိမိအသွေးကိုယုံကြည်ခြင်းအဖြစ်ဖူဇော်ရာရစ်ဖြစ်စေခြင်းငါဖြောင့်မတ်ခြင်းတရားကိုယခုအချိန်တိုင်းများဆိုသည်ကားသူသည်ဖြောင့်မတ်ခြင်းရှိစေခြင်းငါ၎င်းယောမ3:34မိနစ်အနုတ်36တက်စင်တွင်ယေရှုသည်မုတ်ကိုယူ၍ကောင်းကြည့်ပေး၍ဖိပြီးခြင်းတပည့်တော်သူအားပေးတော်မူပြီးခြင်းဒါကမှခန္ဓာကိုယ်ပဲခလာကိုယူ၍ယေရှုတော်ကိုချီးမွမ်းပြီးမှအကြောင်းမူကားဤအရာသည်များစွာသောအပြစ်များကိုလူငင်းစေခြင်းကသုံးသောတက်သည့်ခံချက်အသိအနာအသွေးဖြစ်သည်မဿဲ16:38စာကြစဉ်တွင်ယေရှုသည်မုန်းကိုယူ၍ကောင်းကြည့်ပေး၍မုန်းကိုဖြည့်၍ပေးတော်မူခြင်းဤသူသည်ညာဤကိုဖြစ်၏ခွက်ကိုယူ၍ယေရှုတော်ကိုချီးမွမ်းပြီးမှသူတို့အားပေးတော်မူသဖြင့်လူအပေါင်းတို့သည်တောက်ကြ၏လူများတို့အကုသုံးသောပဋိညေတရားသိအင်းငါအသွေးပေတဲ့ဟူမေတော်မူပြီးမာကုဆယ်လေးနာရီတစ်ဆက်တမနေ့အနုတ်တစ်ဆယ်လေးမုန်းကိုယူ၍ယေရှုတော်ကိုချီးမွမ်းပြီးမမုန်းကိုဖဲ့၍ဤအရာသည်တင်တို့အကျွတ်ပေးသောငါ၏ကိုဖြစ်၏ဤအရာသည်ငါကိုအောင့်မြင့်ခြင်းခါပြုကြလောဟူမေတော်မူ၏ထိုနည်းသူညစာစာပြီးနောက်ခွက်သည်လည်းဤခွက်သည်တင်တို့အတွက်သုံးသုံးများ၏အသွေးတိုက်ရှိသောသက်ပေခံချက်အသစ်ဖြစ်သည်။လူကာ17:19အနုတ်30ယေရှုကလည်းငါအမှန်အကန့်ဆိုသည်ကားတင်တို့သည်လူသား၏အသားကိုစား၍သူ၏အသွေးကိုမသောက်ပြင်တင်တို့၌အသက်မရှိဟုမိန့်တော်မူ၏။ငါအသားကိုစား၍ငါအသွေးကိုသောက်သောသူသည်ခြောက်ရအသက်ကိုရသည်။နောက်ဆုံးတော်နေ့တိုင်းထမြောက်စေမည်အကြောင်းမူကားငါအသားသည်အမှန်ပင်ငါအသွေးသည်တောက်ရသည်ငါအသားကိုစား၍ငါအသွေးကိုတောက်တော်သူသည်ငါတိုက်ကြည်၏ယောဟန်6:53မိနစ်အနုတ်56ကြောင့်ငါသည်ခတ်သိမ်းသောလူတို့၏အသွေးခြင်းကင်းစင်ကြောင့်ကိုယနေ့မှတန်းတည်ရန်တင်တို့ကငါခေါ်ဆောင်၏အကြောင်းမူကားဘုရားသခင်၏အကြံအစီရှိသည်ဗျာသူကိုတင်းတို့အားနာဟောပြောခြင်းကနာမရှောင်ထို့ကြောင့်ဖန်ရှင်သောဝိညာဉ်တော်သည်တင်းတို့ကိုအုပ်စိုးသောအရာတိုက်ခန်းထားတော်မူသောမိမိအသွေးခြင်းဝေတော်မူသောဘုရားသခင်၏အသင်းတော်ကိုကျွေးမွေးခြင်းကကိုယ်နှင့်သူစုအပေါင်းတို့အားသတိပြုကြလော။တမန်တော်10:16မိနစ်အနုတ်18ထိုမြတ်မကယခုသူ၏အသွေးတော်အဖြစ်ဖြောင့်မတ်ရာသို့ရောက်ပြီနှင့်သူအဖြစ်ငါတို့သည်အမျက်ထွက်ခြင်းမှကယ်တင်ခြင်းသို့ရောက်ကြလိမ့်မည်။ယောမနာအချို့ကငါတို့ကောင်းချီးပေးသောခွင့်ခရစ်တော်၏အသွေးတော်ချင်းဆက်ဆံခြင်းမဟုတ်လော။ငါတို့ဖဲ့သောမုန်သည်ခရစ်တော်၏ကိုခံတာချင်းဆက်ဆံခြင်းမဟုတ်လော။တိကောရင်သူ10:16မိနစ်သူနည်းအတိုင်းတောက်ပြီးပြီခွက်ကိုယူ၍ဤခွက်ဒီညာဤအထွေတိုင်းသက်တည်ခံချက်အသည့်ဖြစ်ပြီးငါအားအောက်မေ့သောအဖြစ်တောက်ဒီအတိုင်းဤခွက်ကိုတောက်လုံးအကြောင်းမူကားတင်တို့ဒီငုံကိုစား၍ဤခွက်ကိုတောက်တော့အခါတခင်ဘုရားကြွလာတော်မမူမီတိုင်းအောင်ထို့ကြောင့်အချင်းတို့ဒီငုံကိုစား၍တခင်ဘုရား၏ဤခွက်ကိုမထိုက်မတန်တောက်တော်သူမည်ဒီကားသခင်ဘုရား၏ကိုယ်ခန္ဓာနှင့်အသွေးတော်ကြောင့်အဖြစ်ရှိနေသည်။တိကောယေသူ7:19မိနစ်အနုတ်18။ခေယေရှုခရစ်အဖြစ်သာသမီးတို့ကိုဝေစားခြင်းငါနာတို့အားချင်းချက်ထားပြီးအလိုတော်ရှိ၍ယေရှုတော်နှင့်အညီချစ်တော်မူသောသူတိုင်းငါတို့ကိုလက်ခံစေတော်မူသောဖုံးအသေးတော်ကိုချီးမွမ်းခြင်းငါအသွေးတော်အားဖြင့်ငါတို့သည်ရွေးနှုတ်ခြင်းကျေးဇူးတော်အားဖြင့်အဖက်တစ်နာမခုံးနှင့်ယခုမူကားတခါတရံဝေးကွာသောတင်တို့သည်ယေရှုခရစ်အားဖြင့်ခရစ်တော်၏အသွေးတော်အားဖြင့်အနည်းသို့ရောက်ကြ၏အဖက်တနာ23မိနစ်
အလင်းတိုက်တန်ရှင်းသူတို့၏အမွေကိုဆက်ဆံခြင်းကငါတို့အားစီးဝေးစေတော်မူသောခမည်းတော်အားကျေးဇူးတော်ကိုချီးမွမ်းလျက်ငါတို့ကိုမောင်မိုက်ဤတကောမှကဲ့သို့၍ချစ်သာစွာသောသားတော်ဤနိုင်ငံတော်သို့ကြံပေးတော်မူသောအရှင်ငါတို့သည်ရွေးထုတ်တော်မူသောအဖြစ်အသွေးတော်အဖြစ်အပြည့်ပြုခြင်းပင်ကောလောသဲတနား၏စိတ်တမနစ်အလုံးစင်သည်ခတ်သိမ်းသောအရာတို့ကိုမေတ္တာဟာရဖွဲ့စီခြင်းကလဝါကတိုင်တော်၏အသွေးအဖြစ်မြေတက်ခြင်းကိုဖန်ဆင်းတော်မူပြီးမြေကြီးတိုက်ဖြစ်စီကောင်းကင်ဘုံတိုက်ဖြစ်စီများဆိုသည်ကကောလောသဲတနား၏တဆိုင်မနစ်အကြောင်းမူကားသာသမီးတို့သည်အသွေးအသားချင်းဆက်ဆံသောကြောင့်ဤချင်းတရား၏အစွမ်းသက်သည့်ရှိသောသူသည်ဟူသောမှလက်ကိုသတ်ခြင်းမှာဖြစ်ပြေးတနာ၏စိတ်လေးမနစ်ပေကိုထိုနောက်ဧကဆေစစ်ပထမပဒိညင်တိုင်းမြင့်မြတ်သောအမှုတော်ချင်းလောကီသန့်ရှင်းရဌာနလည်းပါရှိသည်အကြောင်းမူကားမိခုံသဘွေဖန်ရှင်းရဌာနဟုခေါ်သည်ဒုတိယကလာကနောက်ခတ်သိမ့်သောအသက်ရှင်ဆုံးခေါ်တော်တော်တဲ့တော်ရွှေလေးပန်းပါတော်ပဋိညင်းတစ်တာတော်သည်ရွှေဖြင့်မွမ်းမံထားသောရွှေလေးပန်းနှင့်ပတ်ပတ်လေတွင်မှန်ပါသောရွှေကိုအခုပွင့်သောအာယုံလန်တန်နှင့်ပဋိညင်းသဘွေများသူ့အပေါ်မှာဖုံးချီသောခင်ယူပင်တို့သည်ခင်ယူနာပလင်ကိုအရေးပေး၍အဲ့ဒီအထဲကမှအခုအထူးပြောလို့မရဘူး။ယခုမူကားဤအရာတို့ကိုစီရင်ပြီးမှဖြစ်ပျော်ဟိတို့သည်ကုရသက်ခေလေးအမှုတော်ကိုကြီးပြည့်စုံစေတဲ့ပထမတဲတော်သူ။အမြဲသွားကြ၏ရှစ်ကုရောဟိမင်းသည်မိမိအဖို့ပူဇော်သောအသွေးသင်လူတို့၏အမားအသွေးပထမတဲတော်သည်ဒီနေ့တကယ်သို့သန့်ရှင်းသောဝိညာဉ်တော်သည်ခတ်သိမ်းသောအထုအမြတ်ကိုသွားရလားကိုမထင်ရှားသေးဆိုလိုသည်ပူဇော်တက္ကနှင့်ပူဇော်တက္ကတစ်မျိုးလုံးကိုပူဇော်သောဖြစ်စုပံကာလဤပုံတံဖြစ်ပေသည်ထိုအရာသည်ကျက်တက်ပစိတ်ဖြင့်ဆက်ကြည့်၍အမှုတော်ဆောင်သူအားကြီးပြည့်စုံအောင်မဆွမ်းဆောင်နိုင်ပေအသားနှင့်အတော့များတိုက်စားရက်တည်လျင်ထူးခြားသောစီကြောခြင်းပြုပြင်ခြင်းမှစမည်တိုင်အောင်လှုပ်ဆောင်သောအမှုတော်တိုက်ပေ၏တော်သည်ကျွလာလက်တန်းသောယခုရောဟိမင်းဖြစ်တော်မူ၍လက်ရှိလောကသောတာ၍ချင်းမြတ်၍ပြည့်စုံသောတဲတော်အားဖြင့်ကျွလာတော်မူသည်ဟူ၍၎င်းစိတ်နွားတငယ်တို့၏အသွေးအားဖြင့်မဟုတ်မိမိအသွေးအားဖြင့်ငါတို့အဖို့ထာဝရရွေးကုန်ခြင်းကိုခံရ၍သန့်ရှိရဌာနထဲသို့တက်ခါဝင်တော်မူ၏အကြောင်းမူကားနွားအသွေးစိတ်တငယ်၏အသွေးပြင်းမှုသောနွားမ၏ပြာကိုဖျန်းခြင်းအသားကိုစင်ကြယ်စေသည်အသက်ရှင်တော်မူသောဘုရားသခင်ကိုအစေခံခြင်းကဘုရားသခင်အားအငြိအကျေးမပါဘဲကိုကိုကုကုသောတော်ခရစ်တော်၏အသွေးတော်သည်အပေပြားလောက်ရှိမည်။ဤအကြောင်းကြောင့်သူသည်တည်ခြင်းတရားအားဖြင့်ပထမတတိခံချက်အောက်ရှိအဖြစ်များကိုရွေးထုတ်ခြင်းအတွက်ခေါ်တော်မူသောသူတို့သည်ခြဝရအငွေခံခြင်းဆိုင်ရာဂတိတော်ကိုရရှိမည်အကြောင်းဤအကြောင်းကြောင့်သူသည်ဓမ္မသစ်၏ဖြန့်ဖြည့်သူဖြစ်သည်အကြောင်းမူကားသတ္တိခံချက်သည်အပေမှာရှိသည်အကြောင်းမူကားလူသည်ဒီမှာသတ္တိခံချက်သည်ခံခံသည်ဖြစ်၍သတ္တိခံသည်အသက်ရှင်စေအခါတိုက်ခေါ်အားမရှိထိုအခါအဝူဆုံးတည်တန်းစာကိုလည်းအာတွေးခြင်းမှလူကဲပါအကြောင်းမူကားမောရှိသည်ပြင်းရတရားနှင့်အမိလိုအပေါင်းတို့အားပြတိတ်ပေးတော်မူသောအခါနွားတငယ်စိတ်အသွေးကြီးသုံးဝင်းဤသောဟူဆာဆောင်သည့်လူအပေါင်းတို့ကိုပြန်လျက်ဤကားဤကားဘုရားသခင်တင်တို့အားပေးတော်မူသောတည်တန်းစာ၏အသွေးပေသည်အတပါတဲ့တော်ဖြင့်အမှုတော်ဆောင်တန်စာရှိသည်များသူကိုအသွေးချင်းပြန်လေ၏ခတ်သိမ်းသောအရာတို့သည်ပြင်းမြတ်တရားအဖြစ်အသွေးချင်းဆန့်စင်၍အသွေးမဆုံးဘဲလူမြင်ခွင့်မရှိထို့ကြောင့်ကောင်းကင်ရှိအရာများ၏ပုံစံများကိုဤအရာများဖြင့်ဆန့်စင်စေရန်လိုအပ်ပါသည်ကောင်းကင်အရာတို့ကိုမူကားအကြောင်းမူကား
ခရစ်တော်သည်လက်တင်လို့သောတန်ရှင်းရာဌာနထဲသို့မှတော်များရာယခုမူကားငါတို့အတွက်ဘုရားသခင်ခြံတော်တိုက်ပေါ်လာခြင်းများယခုယောဟိမင်းဒီသူတပါးအသွေးချင်းတစ်ဆင်တစ်တိုင်းတန်ရှင်းရာဌာနထဲသို့ဝင်တည်နေသူအကြောင်းမူကားသူဒီလောကကိုတည်တည်မဆ၍မကြခဏခံရတော်လဲယခုမူကားဒီလောက၏အဆုံးတိုက်တစ်ချေကိုကိုကိုပူဇော်တက်ကာအဖြစ်အဖြစ်ကိုပယ်ရှားခြင်းများထင်ရှားတော်မူသည်လူတို့အားတကြင်ပြစေခြင်းများချင်းထားသည့်တင်အားနီးအင်းအားပြီးမှတရားစီရင်တော်မူသည်ထိုကြောင့်ခရစ်တော်သည်လူများစွာတို့၏အဖြစ်များကိုခံရတဲ့ချေကကမ်းလန်းခံခဲ့ရသည်ကေတင်ခြင်းအလို့သာအဖြစ်မရှိဘဲဒုတိယအကျင့်ပေါ်ထွန်းတော်မူလာသည်အကြောင်းမူကားမအသွေးဖြစ်ပြတဲ့ဆေအချိုးလေးညီအကိုတို့တခင်ယေရှု၏အသွေးတော်အားဖြင့်တန်ရှင်းတော်မူရာသို့ရည်ရင်ချင်းရှိ၍ဖြစ်ပြတဲ့ဆေနာ၏ဆေကိုမနစ်ပြာတခင်၏သားတော်ကိုချီးဖြင့်နှင်း၍တန်ရှင်းစေတော်မူသောပတိညီ၏အသွေးကိုရည်တွေ့၍တန်ရှင်းတော်အမှုကိုပြု၍ဝိညာဉ်တော်တိုက်ပြုတော်လေကျေးဇူးတရားလားဖြစ်ပြတဲ့ဆေနာဤတစ်ဆက်ကိုမနစ်ပဒိညေတရားတိဖြန့်ဖြစ်သူတိဖြန့်ခြင်းအသွေးအားအဘေလထက်သာလို့သောစကားကိုပြောသောယေရှုအားပေးတော်မူ၏ဖြစ်ပြဆက်တနာဤတစ်ဆက်လေးမနစ်အကြောင်းမူကားယေကုယောဟိမင်းသည်အပြစ်အတွေ့ယေကုယောဟိမင်း၏အသွေးကိုတန်ရှင်းရာဌာနတော်ထဲသို့တွင်းလိုက်သောသားရဲ့ကောင်များကိုတက်ပြင်းတွင်မြှို့လိုက်ကြသည်ထို့ကြောင့်ယေရှုသည်မိမိအသွေးနှင့်လူတို့ကိုတန်ရှင်းစေခြင်းများတကားမရှိဘဲဆင်းရဲခြင်းသို့ရောက်တော်မူ၏။ဖြစ်ပြဆက်သောနာယီဆက်တမနေအနုဆက်ဖြင့်ငါတို့သခင်ယေရှုသည်ခြင်းမှတဖန်ဆောင်ခဲ့သောညီသက်ခြင်းဤပူရသခင်ခြာဝရပတိမြင်တရားဤအသွေးတော်အဖြစ်ငါတို့သခင်ယေရှုသည်သည်ခြင်းမှရှင်းပြန်ထမြောက်စေတော်မူသောပူရသခင်ယေရှုခရစ်အားဖြင့်ရှိတော်တိုင်းကဘာအဆက်ဆက်ဖုံးကြီးတော်မူစေသည်အာမင်ဖြစ်ပြဆက်သောနာယီတဆေမနစ်အနုတဆေတိဝိညာဉ်တော်၏တန်ရှင်းခြင်းအပြင်ယေရှုခရစ်၏အသွေးတော်ကိုနာခံခြင်းဖြင့်ပြန်ခြင်းအတွက်ခမည်းတော်ကိုရသခင်၏ကြိုတင်သိမြင်မှုနှင့်အမြင်ရွေးချယ်တင်မြှောက်ပါတိပေတိအချိုးဖြင့်ကျောင်းမူကားတင်တို့ကိုပေးမြထံမှရရှိသောအချီးပြီးပြောဆိုမှုမှဝေရွှေကဲ့သို့ဖောက်ပြန်ပျက်စီးတတ်သည့်အရာများဖြင့်ရွေးထုတ်ခြင်းမခံရကြောင်းကိုတင်တို့သိသောကြောင့်အပြစ်မရှိအညစ်အကြေးအင်းသောသို့သနည်းကဲ့သို့ခရစ်တော်၏အခိုးတန်သောအသွေးတော်နှင့်တိပေ38မှ39ငါတို့သည်အလင်းတိုက်ခြင်းလေဖြင့်အလင်းတိုက်ရှိတော်မူသည့်အတိုင်းငါတို့သည်အချင်းချင်းမိသဟာရဖွဲ့ကြသည်ဖြစ်၍သားတော်ယေရှုခရစ်၏အသွေးတော်သည်ငါတို့ကိုအပြစ်ရှိသည်ဗျာသူမှကင်းစင်စေတော်မူသည်တိယောတိအချိုးခွန်နှင့်ယေရှုခရစ်သည်ဟူသောယေနှင့်အသွေးဖြင့်ကြွလာတော်သူကားယေအားဖြင့်မဟုတ်ဘဲယေသည်သွေးအားဖြင့်ဝိညာဉ်တော်သည်သမတရားဖြစ်သောကြောင့်သက်ပြီးခံသောဝိညာဉ်ဖြစ်တော်မူ၏အကြောင်းမူကားကောင်းကင်ဘုံ၌ခမဲတော်သောကပတ်တော်သည်သန့်ရှင်းသောဝိညာဉ်တော်ဟူသောဖက်တန်းသုံးပါရှိ၍ဤသုံးပါသည်တစ္ဆုတည်းဖြစ်၏မြေကြီးတိုက်ဝိညာဉ်တော်ကြီးအသွေးတို့ကိုတတ်သိခံသောသုံးယောက်ရှိ၍ထိုသုံးပါသည်တည်းကြီးတည်းမြတ်တည်းဖြစ်၏လူတို့၏တတ်သိခံခြင်းကိုငါတို့ခံရသည်ဘုရားသခင်၏တတ်သိသည်သာ၍ခြင်း၏အကြောင်းမူကားဤအရာကသာတော်ဤသက်တည်ဖြစ်တော်မူသောဘုရားသခင်၏သက်တည်ဖြစ်သည်တိယောများ6မှ9သစ္စာရှိသောသက်တည်ဖြစ်တော်မူသောယေရှုခရစ်မှာတပါတေလိုသောသူတို့၏အမှုဘဝသောသာညီချင်း၏ရှင်ဘုရင်တို့၏မင်းဖြစ်တော်မူ၏အသွေးတော်အဖြစ်ငါတို့ကိုချစ်၍ငါတို့ဒုစရိုက်များကိုစေချောတော်မူ၍ငါတို့ကိုဘုရားသခင်၏ခမည်းတော်ဤရစ်ပယောဟိအရာတိုက်ခံထားတော်မူ၏။ဟောင်းတကောအနုဘောရှိတော်မူစေတည်း။အာမင်။ယတိတိငါမချ။တာအုပ်ကိုယူ၍တန်ဆိတ်ခတ်ခြင်းကိုဖွင့်ထိုက်ပေ၏။အကြောင်းမူကားတ
သင်သည်အသိခံ၍အမျိုးအနွယ်ဘာသာစကားလူအမျိုးအနွယ်တို့မှအတွေ့တော်အားဖြင့်ဘုရားသခင်ထံတော်မှညာတို့ကိုယူထုတ်တော်မူခြင်းလူမျိုးသည်ပြတဲ့ငါအချို့ကိုငါကလည်းသခင်တည်တော်မူ၏ဤသူတို့သည်ကြီးစွာသောစည်းရဲခြင်းမှထွက်လာ၍မိမိတို့၏ပင်ကန်းကိုစေ့ချော၍ပုံသင်၏အတွေ့အကြုံဖြူစေသောသူတို့ကပြတဲ့ခုနှစ်နာရီ၁၄မိနစ်သောတန်ရဲ့အသွေးသက်တည်ခံချက်စကားအဖြစ်ဒီဒီတိုင်အောင်အသက်ကိုမချစ်ချာပြတဲ့စေတနာရင်စေတမနိကောင်းကင်ပွင့်ဒီကုနာမြင်၍မြင့်ဖြူတကောက်ကိုမြင်၏သူအပေါ်တိုက်ထိုင်သောသူကိုသစ္စာခြင်းသစ္စာဟုခေါ်သောတမုတ်ခြင်းကိုခံရ၍ဖြောင့်မတ်စွာစစ်ကြောစီရင်တတ်၏မျက်စိတော်သည်မိရှံကဲ့သို့ဖြစ်၍ခေါင်းတော်တိုင်းသရကုများစွာပါရှိ၏သူကိုယ်တိုင်မတပါအဘယ်သူများမသိနိုင်သောအမည်ကိုရေးထား၏သွေးဆုံးသောအချီကိုမူလျက်သူ၏အမည်ကားဘုရားသခင်၏နှုတ်ကပတ်တော်မူနေလေ၏ကောင်းကင်ပေါ်၌ရှိသောဝှလ်ချေတို့သည်ဖြူစင်တန်ရှင်းသောပေချောကိုတော်များလည်းမြင်ဖြူစင်းရန်ရာဒိတ်ဆက်ပုနိုင်၏ဆက်တမနှင့်အနုဆင်လေဤတော်ဤအသွေးတော်ကိုခိုင်ခန့်စွာကြည်ချာစုဘုရားသခင်ရှိတော်တိုင်သူဤအသွေးသည်မြေမြားအဖို့တန်သည်ကိုချီးရှုကြပါစို့ခေါ်ရင်သူလေးအချုံးငါသို့ညီတော်ချိုးကိုမိမိအိမ်မှာဆွဲထားရမည်ဟုနမိတ်လက္ခဏာကိုပေးချသည်ငါတို့သခင်ဤအသွေးတော်အားဖြင့်ဘုရားသခင်ကိုယုံကြည်၍မျှော်လင့်တော်သူအပေါင်းတို့အားယွေးထုတ်ခြင်းသို့ရောက်မည်အကြောင်းချစ်သူတို့ယုံကြည်ခြင်းသာမကဤမိမတိုင်းလည်းပျော်ဖက်ပြုချက်မည်ကဲ့သို့ရှိသည်ကိုသင်တို့မြင်ကြသလိုတိကောရင်သူ6နာရီ30မိနစ်သို့ငါတို့အတွက်အသွေးတော်ပေးတော်မူသောငါတို့သခင်ယေရှုခရစ်ကိုယုံကြည်ကြစို့တိကောရင်သူ30အချိုး6သို့ချစ်ခြင်းမေတ္တာအားဖြင့်သခင်ဘုရားကငါတို့ကိုကိုတော်သင်ပူပေါင်းတော်မူ၍ငါတို့သခင်ယေရှုခရစ်ပြီးငါတို့ကိုပေးသနာတော်မူသောမေတ္တာတော်ကြောင့်ငါတို့အသာအတွက်သူအသာသူ၏မိနေတိကောရင်သူ31အချိုး9နှင့်သူသူအကြောင်းကြောင့်ညာတို့၏အဖြစ်များကိုလူချင်းအဖြစ်ညာတို့သည်တန်ရှင်းခြင်းသို့ရောက်မည်အကြောင်းသူ၏ကိုယ်ခန္ဓာကိုဖြစ်စေခြင်းငါဆွတ်ပေခြင်းငါအသွေးတော်ပြန်ခြင်းအဖြစ်ချမ်းသာလာသည်ကညာတို့လူချင်းခြင်းအဖြစ်ကြောင့်တန်ခတ်ခံရ၍ညာတို့ဒုစရိုက်ကြောင့်ပုံပဲ့ခြင်းခံရ၍အသွေးတော်အဖြစ်ညာတို့သည်အနာပြောက်ကြ၏ဆက်ခြင်းငါကိုယ်တငယ်ကဲ့သို့ဆောင်သွား၍ခေတော်သူရှိမှာသောတန်ရဲ့ကဲ့သို့ဖြစ်၍သူ့ကိုမဖွင့်ပဲနေ၏။ဘာနှပါ၏အထွေထွေစာတစ္ဆောင်လေးအချိုးတစ်တောင်းတော်၏အသွေးတော်အားဖြင့်နှိုးဆော်တော်အားဖြင့်ဘုရားသခင်၏နောက်တော်လိုက်ဖြစ်ခြင်းသည်သင်တို့အတွက်ထုံးစံအတိုင်းအလုပ်ကိုပြည့်စုံစွာပြင်မြောက်ခဲ့နေသည်။တိအချိုးသုံးသူဧစာကိုယ်လည်းခေါ်သောဒီအားရှာရှိရှိတန်ရှင်သောအသိတော်စီသို့ယေရှုခရစ်၏ခမဲတော်ဘုရားသခင်၏ချစ်သားစွာသောဘုရားသခင်၏ကောက်ခံထိုက်သူဖြစ်ပြီးအသွေးအသားအဖြစ်ညီသက်ချင်းရှိခြင်းငါတို့မျော်လင့်ချက်ယေရှုခရစ်၏စိတ်အားထက်သန်မှုရှင်ပြန်ထမြောက်ခြင်းတိုင်ဖြစ်ဆုံးခြင်းတိုင်ငါအလေးပြုသောအဖြစ်သာသနာတော်တိုင်အစဉ်အမြဲရှင်လန်းဝမ်းမြောက်ခြင်းအပေါင်းကိုဆုတောင်းပတနာပြုလျက်ကျေချိုတိထိုကြောင့်ငုံမြဲတင်ငွေခြင်းကိုထား၍သခင်ဘုရား၏အသားဖြစ်သောယုံကြည်ခြင်း၌ကိုကိုကိုအားသစ်ချလိုယေရှုခရစ်၏အသွေးတော်ဟုဆိုလိုသောစေတနာဖြင့်ကျေချိုခေါ်၏ဒါဝိဒ်၏အမျိုးအနွယ်ဖြစ်သောယေရှုခရစ်၏အသားဖြစ်သောဘုရားသခင်၏မုန်းကုံကတောက်တ၏ငါတောက်တသောတောက်ဆရာကမပြည့်စုံနိုင်သောချစ်ခြင်းမေတ္တာတည်းဟုသောအသွေးဖြစ်၏။ယောမသောအချုံးများသို့ဤစာ
ခမဲတော်ဘုရားသခင်၏အသင်းတော်နှင့်အာရှနိုင်ငံဖီလာဒဲဖီးယားတွင်ရှိသောငါတို့သခင်ယေရှုခရစ်၏အသင်းတော်အတွက်ကိုဖျက်ဟုအမည်တွင်သောဂယုဏကိုခံ၍ဘုရားသခင်၏ညီညွတ်ခြင်း၌ပြည့်ဝဲလျက်ငါတို့သခင်ဘုရား၏အလိုတော်၌အစဉ်အမြဲဝမ်းမြောက်လျက်ရှင်ပြန်ထမြောက်ခြင်းအဖြစ်ဂယုဏတော်နှင့်ပြည့်စုံလျက်ငါတို့၏ချောင်ရတိချီ၍မြင့်မြင့်ခြင်းမရှိသောယေရှုခရစ်၏အသွေးတော်တိုင်းညာအလေးပြုသောဘုရားပျော်ရွှင်မှုအထူးသဖြင့်ပြီးလျှော်စရာသူရဲ့အတုရှိသောတရားဟောစရာများယေရှုခရစ်၏စိတ်တော်နှင့်အမိခံအပ်ထားသောတင်းထောက်များစီလုံးမြင့်မြုပ်ပြီးသာရှင်းသောဝိညာဉ်တော်အဖြစ်ခတ်သိမ်းသောခိုင်ခတ်သောအလိုတော်ဖြင့်အမိစီရင်တော်မူပြီးအကြောင်းမူကားငါတို့သခင်ယေရှုခရစ်၏တစ်သားတကိုယ်တည်းရှိ၍အသွေးတော်နှင့်မိမျိုးတော်ခတ်တာခွင့်ရစ်ပလင်တခုခိလဒေဖြစ်တဲ့အချို့တိစိတ်တမဒီစာကျောင်းမူကားတင်တို့ဒီညာတို့သခင်ယေရှုခရစ်၏လက်ဝါးခတ်တိုင်တိုက်တန်ဖို့ကြခံရတကယ်သို့တင်တို့ဒီစာတိပကတိတိုင်၎င်းခရစ်တော်၏အသွေးတော်အဖြစ်ချစ်ခြင်းမေတ္တာတိုင်ခံခံခြင်းရှိကြ၏။ငါတို့သခင်ချင်းဆက်ဆိုင်သောအရာတို့ကိုအပြည့်အစုံများသဘောချလျက်ရှိ၏။စာတိအချို့သောကိုကိုအဘယ်သူများမရေဖျားစေသည်။ကောင်းကင်ဘုံ၌ရှိသောအရာများနှင့်ဘုံကြီးသောကောင်းကင်တမန်များမိမိမိသားများသည်ခရစ်တော်၏အသွေးတော်ကိုမယုံကြည်ပါကမြင်နိုင်သည်ဖြစ်စေမမြင်သည်ဖြစ်စေမင်းသားများသည်အပြစ်စီရင်ခြင်းခံရမည်။သာတနာရေးစိတ်တမနစ်အလေးပြုထိုက်သောဆရာတော်၊နာဤကြိုချင်းတို့ယေရှုခရစ်၏နာမတော်အားဖြင့်၎င်းအသွေးသားအားဖြင့်၎င်းသူ၏စိတ်အားထက်သန်မှုနှင့်ရှင်ပြန်ထမြောက်ခြင်း၌ဘုရားသခင်သည်သင်ခင်စည်းလုံးခြင်းရှိ၍သာနာဤစိတ်တမနစ်ကောင်းကင်ဘုံ၌၎င်းသက်ရှိသတ္တဝါအပေါင်းတို့အားကိုးကွယ်ရမည်။အကျဉ်သူသည်အမြန်သိသောသူတို့ကိုတရားစီရင်ခြင်းငှားလာလေ၏။အသွေးတော်ကိုယုံကြည်သောသူတို့ကိုပူရသခင်တောင်းတော်မူလေ၏။ဖိလိပ္ပိတေဝါဒစာတိအချိုးခွန်၏။ပြည့်ညတ်တော်တို့ကိုမဆောက်ဘဲအသက်ပေးမှပြည့်ဝရန်ပတ်ပြုတော်သူမူကားပြည့်ညတ်တော်တို့ကိုမလိုက်နာသောသူတို့သည်မိမိတို့ကိုယ်ကိုအသေးခံစေခြင်းငှားအကြီးအကြီးကိုအသက်ကိုတတ်ခြင်းတိုင်းအပြည့်ရှိချနိုင်။ခေမမတတ္တယချံသစ္ဆေနာယီစေသောမနိ။ကြောက်ပြလက်မင်းထံသို့ကြွား၍ဒီအရာများကိုပြရမည်လို့ဟုအချင်းချင်းစဉ်းစားကြ၏။တွေးတော်စင်ချိန်စေတွင်ကောင်းကင်သည်တဖန်ပွင့်လာ၍သင်ချိုင်းတွင်သို့ဆင်းသက်ရန်လိုတားရောက်ကုန်မည်လေ။တတ်မှုနှင့်သူငယ်အတူပါသောသူတို့သည်ထိုအရာများကိုမြင်သောအခါပြည်လက်မင်းထံသို့အလင်းအမြန်သွား၍ချီးရှုနေသောသင်္ချိုင်းကူကိုထားရပြီးမြင်သည်များမြင်သည်များတို့ကိုချားပြော၍အလွန်စိတ်ဆင်းရဲလျက်ပူရသက်ခါပြည်လက်မင်းကလည်းငါသည်ပူရသက်ခင်သားတော်၏အသွေးချင်းစင်ချင်၏ထိုအခါလူအပေါင်းတို့သည်ချီးကပ်၍တောင်းပန်ကြသဖြင့်တန်မှုဖြင့်စစ်ပရဲတို့သည်မြင်ဘူးသည်များကိုတခုံးများမပြောကြစေသည်အကြောင်းမူကားငါတို့သည်ပူရသခင်ရှိတော်တိုင်ကြီးစွာသောသူဆရာအဖြစ်ကိုခံရတော်ကြောင်းယူဒလူတို့လက်သို့မချစေသည်။ထိုကြောင့်ပြည်လက်မင်းသည်တတ်မှုသည်စစ်တရေများကိုစကားမပြောရန်အမိန့်ပေးသည်။ပေသာယူတနာယီစေတမနေကရာကြောက်ဆုံးသွားသောဧဝဂေလိတရာထိုအခါပူရသခင်၏ဘုကပတ်တော်သည်အာဒံထံသို့လာ၍ဟူအာဒံသင်သည်သင်၏အသွေးကိုသောလောင်းတကယ်သို့သင်၏အမျိုးအနွယ်၏အသားဖြစ်သောအခါငါသည်ကိုအသွေးကိုသောမည်။ကိုအာဒံသင်သည်သည်နှင့်အမျှငါလည်းသည်မည်။သင်သည်ရစ်ပလင်ကိုသည်တကယ်သို့မြေကြီးပေါ်၌ရစ်ပလင်ကိုငါလုံးမည်။အသွေးကိုပူဇော်သည့်အတိုင်းမြေကြီးပေါ်မှငါအသွေးကိုရစ်ပလင်ပေါ်မှငါဆက်တတ်မည်။ထိုအသွေးအဖြစ်ခွင့်ညွတ်ခြင်းဟာသင်သည်တရားစွဲတကယ်သို့ငါ၏အသွေးသည်အပြစ်များကိုရုပ်စေ၍ထိုအထက်တိုင်းတုဆရိုက်အပြစ်များကိုပြည့်စေမည်။အာဒံတိဧဝ၏ပထမကျမ်း34အချိုလေးအနုမှာ
ထာဝရရှင်သောအသက်ရည်ချင်းဆက်ပြီးယနေ့တွင်သင်အားပေးနိုင်မည်မဟုတ်ဘောလကောသတိအကြောင်းမူကားနှာ၏အသွေးသည်ထိုကာလတိုင်းသင်အတွက်အသက်ရည်ဖြစ်လိမ့်မည်သင်သိရောက်တယ်မဟုတ်ငါကိုယုံကြည်မည်သင်၏အမျိုးအနွယ်အားလုံးအတွက်သူတို့တိုင်အစဉ်အမြဲမြေဝတ်စွာနေစေခြင်းကအာတန်သင်ဧဝ၏ပထမကျမ်း41အချိုးခုနှင့်အလုံးရှိဘုရားသခင်ကနာသည်ထူပေါက်ခံရ၍အသွေးပြီးနာနံပေးမှအသွေးသင်ရည်များစီးဆင်း၍စိတ်မှန်သောပူဇော်တက္ကဖြစ်ပြီးနာခန္ဓာကိုယ်အပေါ်သို့ပြေးသွားသောအခါမြေကြီးပေါ်တိုင်လည်းဤကဲ့သို့ဖြစ်လျင်မြေကိုအာတန်ဟာမိတော်မူ၏ဆောလင်သောပူဇော်တက္ကအဖြစ်ရစ်ပလင်ပေါ်မှပူဇော်ရမည်အာတန်တိဧဝ၏ပထမကျမ်း69အချိုး6